အားလုံးပဲမင်္ဂလာပါပြစ်စောတာတင်မဲ့ဒီစပီနေချဖြစ်တဲ့ရုပ်ရှင်အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဇလန်လေးရဲ့အစားမှာတော့ Samson ဆိုတဲ့ချီသေးကြီးကသူ့ရဲ့သားလေး Ram ကိုသူငယ်စဉ်တုန်းကအာဖရိကတော်ထဲမှာဘလို့စူစားကနေလုခဲ့ရဲဆိုတာကိုပြပြနေခဲ့ပါတယ်ဒီလိုပြပြတဲ့ယူရဲ့ချက်ကတော့သူကိုအားကြပြီးသူ့လိုမျိုးကျေလောင်တဲ့ဟိဟောက်တန်ကြီးကိုပြုလုပ်နိုင်ဖို့ပဲပေါ့ဘာလို့လဲဆိုတော့ Ram ကဘလောက်ပဲအော်ညောင်နာနာတမ်းမဲ့ထွက်နေခဲ့လို့ပါသူတို့သားဖားနှစ်ယောက်ကနယူးယောက်မြို့ရဲ့တလိမ့်ဆန်ရုံထဲကချင်းသေးသားဖားရီပါရန်ကတော့သူ့ရဲ့အဖေလိုဘာလို့မအော်နာတာလဲဆိုတာကိုတွေးပြီးတော့စိတ်တကြနေကြတာပေါ့ဒီလိုနဲ့ခဏနေတော့သူတို့ရဲ့နာကိုရဲတငယ်ချင်းရှင်လေးဗန်နီကရောက်လာခဲ့ပါတယ်ရန်ကတော့စိတ်ပြက်လက်ပြက်ဖြစ်နေပြီးအဝေးကိုပဲထထောက်သွားခဲ့တာပေါ့ဒီလိုနဲ့ညာဘက်ကိုရောက်လာတဲ့အခါမှာတော့တလိဆန်ယုံကလည်းပိတ်သွားခဲ့ပြီးရှစ်သမျှအကောင်လေးတွေကလည်းကိုကြက်ရနေရကိုတွာလာလို့ရခဲ့ပါတယ်အဲဒီညမှာတော့တကယ်တော့ကစားပွဲလုပ်မယ့်ညညပေါ့ဒါကြောင့်မဲ့ဆမ်ဆွန်ကသူ့ရဲ့သားလေးရန်ကိုသူကစားတဲ့အရာကိုလာကြည့်ဖို့အတွက်ခေါ်နေခဲ့ပါတယ်ဒါပေမဲ့လေရန်ကတော့အဲ့ဒီဘွဲကိုမသွားတော့ဘဲသူ့ရဲ့တငယ်ချင်းနေနေပဲနေခဲ့ပြီးကိုကကိုပဲဆော်နေခဲ့တာပေါ့ကစားပွဲမှာတော့ဆမ်ဆွန်ရဲ့အသစ်ဖြစ်တဲ့ဘန်နီရဲ့ဘန်နီချိတ်ချိတ်နေတဲ့တက်ကလပ်အုပ်လေး British ကမွေကလေးလာရီယာနဲ့အတူကိုကသားလေးနီကဲတို့ကလေးပစ်ချန်ပီယံရေဘွဲကိုပါဝင်ဆွေးနွေးနေခဲ့တာပေါ့တခြားအတင်းသားတွေကလည်းနီကဲကိုသူ့ရဲ့အယုတ်ကိုထောင်ပြပြီးစနေကြလို့နီကဲကတော့တလွဲတွေဖြစ်ပြီးအရှုံးပေးလိုက်ရပါတော့တယ်တခြားအတင်းတွေအမွဲခန့်နေကြတဲ့အချိန်မှာတော့ရန်တို့အဖွဲ့ကတောင်းကြလိုက်တာကြောင့်အားလုံးကလည်းကြောက်လန့်ကြတဲ့ဖြစ်ပြီးထွက်ပြေးကုန်ကြတာပေါ့ဒါကြောင့်မဲ့အချိန်နေနေတဲ့အခါမှာတော့ရန်ဟာစုခံလိုက်ရပါတော့တယ်။ Samson ကရန်ကိုဆူတာမြောက်သွားခဲ့ပြီးရန်ကလည်းအကြကြီးမအောင်နိုင်တဲ့ကိစ္စကိုပါထည့်ပြောလိုက်မိရမို့လို့ရန်ကစိတ်မကောင်းအရန်ဖြစ်သွားပြီးအဝေးကိုထွက်ပြေးသွားခဲ့တာပေါ့။ဒီလိုနဲ့ပဲရန်ကတော်ရဲကိုပို့မယ်ဆိုတဲ့ကိုရီနာအခွန်ကြီးနောက်ကိုရောက်သွားခဲ့ပြီးအမတ်တမဲအဲ့ဒီထဲမှာခဏဝေးမိခဲ့ပါတယ်။ Samson ကတော့သူ့ရဲ့သားဖြစ်သွားနေလဲဆိုတာကိုမသိပဲသူတို့နေရဲ့တစ်ပင်ပေါ်မှာပဲထင်ပြီးပြေချောင်းမလို့တက်လာခဲ့တာပေါ့။အပေါ်ကိုရောက်လာတဲ့ခါတော့မှပဲတစ်ပင်ပေါ်မှာရန်မရှိမှန်းသိလိုက်ရပါတယ်။အဲဒီအချိန်မှာပဲအထက်မှရှိနေတဲ့ရန်ကအပြင်ကနေတကားပြေးလိုက်တော့မှအသိပင်ဝင်လာခဲ့ပေမဲ့ဒါကနောက်ကျသွားခဲ့ပါတယ်။အဲဒီကိုနေနာကြီးကအခြားနေရာကိုသွားဖို့အတွက်ကားနဲ့ဆွဲပြီးပါသွားခဲ့တာပေါ့။ရန်တယောက်ကြောင်လန့်ပြီးအော်ဟေးကူညီကြောင်လိုက်တာမို့လို့ဆမ်ဆွန်ကကြားသွားတဲ့အခါမှာတော့နောက်ကနေအတင်းပြေးလိုက်ပြီးကဲဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့ဘလူးမကဲလို့မမီနိုင်တော့ပဲရန်ကပါသွားခဲ့တာပေါ့။ဒါကြောင့်ပဲဆမ်ဆွန်ကဘန်နီကိုခိုရီစီသွားပြီးနောက်ကနေလိုက်ဖို့အတွက်အကူအညီတောင်းလိုက်ပါတော့တယ်။အဲဒီကိုရီးယားမှာတော့အိမ်မာလို့ခေါ်တဲ့တကောင်ကတော့အဲဒီကိုနေနာကြီးပဲသွားမလဲဆိုတာကိုသိထားတဲ့အကြောင်းကိုပြောလိုက်ပါတော့တယ်။အဲရီကိုနေနာကြီးကတင်မိုစီကိုသွားနေရဖြစ်ပြီးလိုင်းရမယ့်လမ်းတွေကိုပါညွှန်ပေးလိုက်တာကြောင့်ဆမ်မွန်ကနောက်ကနေလိုက်ဖို့ပြင်နေကြတာပေါ့သူတို့ရဲ့လက်ပစ်အတင်းကသူတွေကလည်းအတူတူလိုက်ပြီးကဲပေးဖို့ကြိုးစားပေမဲ့လည်းဆမ်မွန်ကတော့လက်မခံပဲထရောက်ထဲသွားမယ်ဆိုပြီးအမေကဒီစစ်ပေါ်ကိုတက်ပေါ်ပြီးအပြင်ကိုခုထွက်လာခဲ့တာပေါ့အပြင်ကိုရောက်လာတဲ့အခါမှာတော့ခိုးလိုက်လာတဲ့ဘန်နီကအပေါ်ကိုတက်လာခဲ့ပါတယ်ဒါပေမဲ့လည်းသူလိုပဲခိုးပြီးလိုက်လာတဲ့တက်ကလပ်အော်လေးဘရစ်ဂျက်ကထွက်လာတဲ့တိုက်ပြီးပြုတ်ကျကျန်ခဲ့တာပေါ့တကယ်တော့သူတို့တစ်ဖွဲ့လုံးကဆမ်မွန်မသိအောင်လို့အမေကပုံမှန်ခိုးပြီးလိုက်လာကြတာပါဒီလိုနဲ့ကာမိုမှာအကုန်လုံးပါလာမန်ကိုဆမ်မွန်ကလူစစ်ကြည့်လိုက်တဲ့အခါမှာတော့ဘန်နီတယောက်ပြောင်းနေရကိုတွေ့သွားပေမဲ့လိုက်ရှာဖို့အချိန်မရတာကြောင့်ရှီရဲ့သူတွေနဲ့ပဲခီးဆက်တော့ခဲ့တာပေါ့ဒီလိုနဲ့ပဲသူတို့ပါလာတဲ့အမိုက်ကားကြီးကနယူးယောက်မြို့ရဲကိုရောက်လာခဲ့ပြီးမြို့ကြီးရလှပလုံးလုံးအံ့ဩမေ့သနေခဲ့ကြပါတယ်မြို့ရဲကသူတို့ရဲ့ပုံတွေကလည်းပြသထားကိုလည်းတွေ့ခဲ့ရတာပေါ့ဒီလိုနဲ့တနေရာအရောက်မှာတော့အမိုက်ကားရက်တန်သွားခဲ့တဲ့အတွက်သူတို့ကလည်းအမိုက်ပုံတွေကနေထွက်ပြီးကိုယ့်အကူဆောက်သွားဖို့အတွက်ပဲပြင်ဆင်ခဲ့ရပါတော့တယ်တနေရာမှာတော့သူတို့ကခွေးဆိုးတွေနဲ့တွေ့ကြုံခဲ့ရပြီးထွက်ပြေးကုန်ကြတာပေါ့ဆမ်မွန်ရဲ့တငယ်ချင်းတွေကတော့သူပြတိုက်ခိုက်မယ်လို့ထင်နေခဲ့ပေမဲ့ဆမ်မွန်ကတော့ရေမြောင်းပေါက်ထဲကိုဝင်ပြေးပြီးတော့သူ့ရဲ့တငယ်ချင်းတွေကလည်းသူ့နောက်ကပဲပြေးလက်ခဲ့ရတာပေါ့ဆမ်ဆွန်ကတော့သူကခွေးနဲ့တိုက်ခိုက်နေဖို့အချိန်မရှိရကြောင်းရှာတွက်ခဲ့ရတယ်လို့စစ်ချေပေးနေခဲ့ပါတယ်သူတို့ကကန်ကောက်ချင်းတော့ရေမြောင်းထဲမှာစစ်ကောင်းရှိရဲ့မိသားနှစ်ကောင်နဲ့တွေ့ဆုံခဲ့ပြီးသူတို့နှစ်ယောက်ကလည်းစစ်ကန်းကိုရောက်တဲ့အထိလမ်းပြပေးခဲ့ကြတာပေါ့ဒီလိုနဲ့နောက်တနေ့မနက်ပိုင်းမှာတော့သူတို့ကစစ်ကန်းကိုပြန်ပြီးရောက်လာခဲ့ကြပါတယ်အဲဒီအချိန်မှာပဲရဲရဲ့ကိုတင်နာကြီးကတင်မောဘော်ကိုတင်နေပြီးဖြစ်နေတာကိုတွေ့လိုက်ရတာမို့လို့ Samson ကလည်းအရန်ကိုစိုးရိမ်သွားခဲ့ပြီးတင်မောဘော်ဒီတက်လိုက်မယ်လို့လုံနေရတဲ့အတွက်ကျန်တဲ့သူတွေကအတင်းတားနေကြရတာပေါ့။အဲဒီနောက်မှာတော့သူတို့ရက်နေတဲ့တင်မောကြီးကလည်းစတဲ့ထွက်ခွာလာခဲ့ပြီးသူတို့အားလုံးကလည်းဘာလို့ရမှန်းမသိဖြစ်သွားခဲ့ကြပါတယ်။ Samson ကလည်းလုံမိလို့ရအနာကတင်မောဘော်ကလူကိုဟင်းအောင်လိုက်တဲ့အတွက်သူတို့ရဲ့တင်မောကလည်းမမောင်းတက်မောင်းတက်နဲ့ဆက်ပြီးမောင်းလာခဲ့ရတာပေါ့။ Larry ကတော့တင်မောကိုမတိုက်မိအောင်အတက်တိုင်းဆုံးကြိုးစားလုပ်နေခဲ့ပေမဲ့လည်း Samson နဲ့သူနဲ့ထိမိမောင်းလိုက်ရတဲ့အတွက်အခြားတင်မောကြီးနဲ့တက်မိကဏီမှာပဲတည်တည်လေးလွတ်မြောက်သွားခဲ့ပါတယ်။ဒီလိုနဲ့ပင်လယ်လေးရောက်လာခဲ့ပြီးသူတို့နှောက်ရောက်ခိုင်လိုက်နေတဲ့တင်မောကြီးနဲ့လည်းအဆက်အသွယ်ပြတ်သွားခဲ့တာပေါ့ဖဲသွားရမယ်မသိရှောင်းလယ်လင်းနဲ့ဖြစ်နေတဲ့အချိန်မှာပဲသူတို့ရဲ့တကယ်ချင်းဘန်နီကိုမမျှော်လင့်ထားတဲ့ပုံစံနဲ့ပြန်တွေ့ခဲ့ရပါတယ်ဘန်နီတယောက်ကတော့ငန်းတွေရဲ့ကြောကုန်းကနေစီးပြီးသူတို့နောက်ကနေကောင်းကင်ခီးကနေလိုက်လာခဲ့တာပေါ့ငန်းတွေကဘန်နီကိုချပေးခဲ့ပြီးအပေါ်ကိုပြတ်တက်သွားပြီးတော့သူတို့ဆရာမဲလမ်းကိုလည်းပြတ်သားပေးခဲ့ပါတယ်ဒီလိုနဲ့ပဲသူတို့အဖွဲ့ကလည်းအန်တလန်တင်တမိုးတရာကြီးကိုဖျက်ပြီးရဲရဲ့တင်မောကြီးနောက်ကိုရပ်ပေါင်းများစွာဆက်ပြီးလိုက်လာခဲ့ကြတာပေါ့နောက်ဆုံးမှာတော့သူတို့ကအာဖရိကမှာရှိတဲ့တော်ကြီးတစ်ခုထဲမှာလမ်းဆောင်သွားခဲ့ကြပါတယ်။သူတို့ကလည်းအဲဒီမှာကျုံဘော်ကတရိစံနေကကွန်တိန်နာကြီးရဲ့ကိုထည့်ပြီးရွှေပြောင်းနေရကိုမြင်လိုက်ရပြီးအကြောင်းရင်းကတော့အဲဒီကျုံဘော်ကမိထောင်ကြီးကစတင်ပောက်ကွဲနေခဲ့လို့ပါ။ဒီလိုနဲ့ပဲရန်ပါလာတဲ့ကွန်တိန်နာတင်မောကြီးကလည်းတကားပွင့်သွားခဲ့ပြီးရန်ကလည်းတော်ရဲကိုထွက်ပြေးသွားခဲ့တာပေါ့။ဆမ်ဆွန်ကသူ့ရဲ့သားကိုမြင်လိုက်ရတာကြောင့်အစွမ်းကိုလိုက်ပြီးခေါ်ဖို့သူစားပေးမယ်လဲနောက်ဆုံးမှာထပ်ပြီးမြစ်ချပြသွားခဲ့ပြန်ပါတယ်။ဘ
Benny Bridget Larry နဲ့ Nigeru က Samsung ကိုတောက်တယ်မှာပြန်တွေ့ခဲ့ရပြီးစိတ်မကောင်းဖြစ်နေတဲ့ Samsung ကိုဝိုင်းမိနေသိပြီးခဲ့ကြတာပေါ့Benny ကတော့ Samsung ကိုသူ့ရဲ့တောတွင်းအာယုံတွေကိုတုံပြီးအာယုံခံမှုကိုအကြံပေးခဲ့ပြီး Samsung ရဲ့အနောက်ခံအာယုံက Rancy ကိုရောက်မသွားဘဲအကောင့်သေးလေးတွေပါထားတဲ့ Inbox ကိုပဲရောက်သွားခဲ့တာပေါ့Samsung ကလည်းအရန်ကိုဒေါသထွက်ထွက်နဲ့အဲ့ဒီအကောင့်လေးတွေကိုဝါစားဖို့ကြံလိုက်တဲ့အခါမှာတော့သူ့ရဲ့တငယ်ချင်းတွေကတန်တရားဝင်လာပြီးဒီတော့ကြီးရဲ့မှာသူ့ရဲ့ကလာလောက်တာဟုတ်ကောဟုတ်ရဲ့လားဆိုပြီးမေးလိုက်ပါတော့တယ်ဒါကြောင့်ပဲ Samsung ကသူကသူများတွေထင်တယ်လို့ Torrent ကနေလာတာမဟုတ်ကြောင်းနဲ့ဘယ်သူကမှအကောက်ကွယ်မပေးနိုင်တာကြောင့်လေပေါ်ကိုပြကြဖို့ပဲအော်နေခဲ့တာပေါ့။အဲဒီနောက်မှာတော့ Samsung ကတယောက်တည်း Torrent ကိုပြင်ဝင်သွားခဲ့ပြီးသူ့ရဲ့တငယ်ချင်းတွေကတော့တင်ပေါ်စီကိုပဲပျော်ရှောက်လာခဲ့ပါတယ်။ဒါပေမဲ့သူတို့ကလမ်းမှာစားပြီးစိတ်ပျောက်သွားခဲ့ကြတာပေါ့။သူ့တငယ်ချင်းတွေကလည်း Samsung သူတို့ကိုလင်ပြောခဲ့တဲ့အတွက်စိတ်မကောင်းဖြစ်နေခဲ့ကြပေမဲ့လည်း Rank ကိုတော့ကိုနီကိုဝန်နဲ့ဆက်ပြီးရှာဖို့ဆုံးဖြတ်လိုက်ပါတယ်။တနီယာမှာတော့နီဂေကတော့စိတ်ကြီးရဲ့ဖန်ဆီချင်းကိုခံလိုက်ရပြီးခနာနေရောဘရစ်ချက်လယ်ရီယာတို့ပါဖန်ခံလိုက်ရပြီးသူတို့နေရဲ့ပေါကွက်ကန်ဒီမီတောင်ဂျီနာကဂူစီကိုခေါ်သွားခံလိုက်ရပါတယ်။ကံကောင်းစွာနဲ့ပဲဖန်ဒီတယောက်တည်းအဖက်မခံပဲဂျန်နေခဲ့ရတာပါ။သူတို့ကအဲ့ဒီတည်းမှာသူတို့ရဲ့ခေါင်းဆောင်ဖြစ်တဲ့ကန်စားဆိုတဲ့တော့စိတ်ကြီးတကောင်စီကိုခေါ်သွားခဲ့တာပေါ့။အဲ့ဒီမှာပဲနီဂေကကင်စားစီကိုပို့ဆောင်ခံလိုက်ရပြီးတော့စိတ်တွေအကုန်လုံးကလည်းသူတို့ကိုဝိုင်းမိအယုဒ္ဓိပေးကြတာမို့လို့နီဂေကလည်းဘာမှမသိဘဲကြောက်တောင်ဖြစ်နေခဲ့တာပေါ့။အဲ့ဒီအချိန်မှာပဲ Samsung ကတော့ Rank ကိုစူးစမ်းပန်းလျားနဲ့ဆက်လက်ရှာဖွေနေခဲ့ပါတယ်။ဒီလိုရှာဖွေနေရင်းနဲ့ပဲသူ့ရဲ့အာယုံထဲမှာတစ်ပင်တွေကြောက်တုံးတွေကအယောင်တွေပြောင်းခဲ့ပြီးသူ့ကိုလမ်းညွှန်ပေးနေရဲဆိုတာကိုလည်းသတိထားမိလိုက်တာပေါ့။ဒါကြောင့်မဲ့သူရဲ့အရင်တလွဲဖြစ်နေတဲ့အာယုံတွေကအလုံးလုံးလာပြီလို့ပဲယူဆလိုက်ပါတော့တယ်။ဒါကြောင့်မဲ့သူ့အာယုံခံထားတဲ့အတိုင်းပဲလိုက်လာခဲ့ပြီးတော့ Rank ကိုဆက်လက်ရှာဖွေနေခဲ့ပါတယ်။တချိန်တည်းမှာပဲ Rank ကတော့တော်ရဲမှာတကောင်နဲ့ကြောက်နေခဲ့ပြီးတစ်ပင်တပေါ်မှာတက်ပြီးပုံနေခဲ့တာပေါ့။ယုတ်ဒီရဲ့ Rank ကိုတွေ့လိုက်ရတဲ့လာတာကြီးနှစ်ကောင်ကလည်းထူဆန်းတဲ့ခြေစလေးတကောင်တော်ရဲရောက်လာတဲ့အကြောင်းကိုသူတို့ရဲ့ဆရာကစားစီကိုသွားပြီးတရေပုံနေခဲ့ပါတယ်။အဲဒီချိန်မှာပဲကစားကနေကဲကိုအကြောင်းဆုံးရှင်းပြခဲ့တာပေါ့။သူတို့တော်စိတ်တွေကလည်း KSS ချစ်တဲ့တွေကိုကြောက်ရွံ့ကူကွက်ခဲ့ရပြီးသူကိုယ်တိုင်ငငယ်တုန်းကလည်းချစ်တဲ့တွေဝါမျိုးတက်ဖြတ်တော်မဲ့အဖြစ်ကိုကြုံတွေ့ခဲ့ရတာလို့ပြောပြနေခဲ့ပါတယ်။ဒါပေမဲ့လည်းကောင်းငယ်ဘောင်ကနေပြီးတော့နေခဲ့လိုမျိုးခွာရရုပ်လေးပြုတ်ကြလာခဲ့ပြီးချင်းတဲ့ကြောက်ရွံ့ထွက်ပြေးတခဲ့တာအကြောင်းကိုဝါလာအကောင်လေးကသူတို့အတွက်အဆောက်အအုံဖြစ်နေရဲ့လို့ယူဆခဲ့ကြတာပါ။ဒါကြောင့်ပဲနေခဲ့ကိုဝိုင်းပြီးတော့အယုဒ္ဓိပေးနေခဲ့ကြတာပေါ့။အဲဒီတော့မှပဲခွာလာအကောင်လေးကလည်းသူတို့ကိုချစ်တဲ့တွေကိုပြန်ပြီးတော့အနိုင်ရအောင်လုပ်ပေးလိမ့်မယ်ဆိုပြီးကစားအပါဝင်အလုံးကယုံကြည်နေခဲ့ကြတာပေါ့။ကစားကလည်းချင်းတဲ့တွေကသူတို့ကိုစားခဲ့တယ်လို့ချင်းတဲ့တွေကိုပါပြန်ပြီးစားတော့နိုင်အောင်လို့အနိုင်လိုချင်နေခဲ့တာပါ။အဲဒီလိုမျိုးချင်းတဲ့တွေကိုပြဆားချင်းနေရဲ့ကစားစီကိုသူ့ရဲ့တပည့်လန်နာနာကောင်ကချင်းတဲ့လေးတကောင်ကိုတွေ့ခဲ့ကြောင်းလာပြောလိုက်တဲ့အခါမှာတော့နီကေကချင်းတဲ့ကနှစ်ကောင်ဖြစ်နေကြောင်းအမှတ်တမ်းပဲပြောပြသွားခဲ့ပါတယ်။ဒါကြောင့်မဲ့ကစားတရားအကြိုက်ဖြစ်သွားခဲ့ပြီးအဲဒီနှစ်ကောင်လို့ကိုဒီကိုရောက်လာအောင်ခေါ်ပြဖို့အတွက်သူ့ရဲ့တပည့်တွေကိုစေခိုင်းခဲ့တာပေါ့။နီကေကိုတော့ရဆိုက်တွေအကုန်လုံးကဘယင်းအဖြစ်တောင်မှပဲတင်မြှောက်လိုက်ခဲ့ကြပါတယ်။ကစားရဲ့အမေအတိုင်းပဲလန်တာတွေကလည်းရဆိုက်ကိုပြန်လာပြီးတော့ဖမ်းဆီးဖို့အတွက်ကြိုးစားခဲ့ပါတယ်။ရန်ကလည်းအစွမ်းရှိသလားပြင်ပြီးတိုက်ခိုက်ပေမဲ့လန်တာတွေကတော့နိုင်အောင်မတိုက်နိုင်ပဲဖြစ်နေခဲ့ရတာပေါ့။ရန်ကလက်တာတွေကိုခြောက်လက်ဖို့အတွက်ဟေးအောင်လိုက်ပေမဲ့လည်းနောက်နနာအတန်ပဲထပ်ပြီးထွက်လာခဲ့ပါတယ်။ဒါပေမဲ့လည်းအဲ့ဒီအတန်ကိုမနီမူဝေမှာရှိနေတဲ့ Samsung ကကြောက်သွားခဲ့ပြီးသူ့သားအတန်မှလည်းတည်တော့အမြဲဆုံးလာရောက်ကယ်ဆယ်ခဲ့တာပေါ့။လက်တာတွေကလည်းထွက်ပြေးသွားတဲ့အခါမှာတော့ Samsung ကရန်ပိနေတဲ့ကိစ္စကိုင်းကြီးကိုဖယ်ပေးခဲ့ပြီးတော့တာဖာနေအောင်ပြန်လည်ဆုံတွေ့ခွင့်ရရှိသွားခဲ့ပါတယ်။ဒါပေမဲ့လည်းမကြခင်မှာပဲသူတို့ရဲ့စီကိုတော့စိတ်ဒီအများကြီးကလည်းထရောက်လာခဲ့တာပေါ့။ရန်ကတော့သူ့ကြားနေကြပုံမြင်တဲ့ကအတိုင်းသူ့ဖေကပြန်ပြီးတက်ခိုက်တော့မယ်ထင်နေခဲ့ပြီးတော့ Samsung ကတော့သူ့ရဲ့သားကိုခေါ်ပြီးထွက်ပြေးပြနေခဲ့ပါတယ်။သူတို့တွေကတပိတပိမော်ကိုတပြေးခဲ့ရပြီးရဲ့နောက်မှာတော့ Samsung ကလည်းသူ့ရဲ့ဘဝမှန်အဖြစ်ဒီကားလုံးကိုသူ့ရဲ့သားကိုပြောပြခဲ့ပါတယ်။တကယ်တော့ Samsung ကစက္ကန့်တစ်ခုမှဝေဖွားလာခဲ့တာဖြစ်ပြီးတော့ငငယ်တုန်းက Rank လိုပဲအတန်ကျရောက်မဟိန်ောက်တကယ်ပါဘူး။ဒါပေမဲ့လည်းတော်ရဲမှမွေးခဲ့တာမဟုတ်တဲ့အတွက် Samsung ရဲ့အဖေကလည်းသူ့ကိုချစ်သည့်အဖြစ်အတိမမပြုခဲ့ဘူးပေါ့။အဲဒီနောက်မှာတော့ဘာမှမျှော်လင့်လို့မရဘူးလို့ယူဆပြီးတော့ Samsung ကိုတရိတ်ဆက်ရုံနဲ့ပို့လိုက်ခဲ့ဖို့အတွက်သဘောတူလိုက်ခဲ့ပါတယ်။ Samsung ကသူ့ကိုအဲဒီကိစ္စနဲ့ဝိုင်းလာကြမှာဆိုလို့ပုံမြင်နေဖန်တီးပြီးသူ့ကိုအထေကြီးအောင်လို့လှုပ်ပြနေခဲ့တာပေါ့။ရန်ကတော့ဒီအကြောင်းနဲ့တည်ရိုက်ပြီးရဲ့နောက်မှာတော့အကြီးအကျယ်ကိုသူ့ရဲ့အဖေပေါ်ဆက်ပြတ်သွားခဲ့ပါတော့တယ်။ဒီလိုနဲ့ခဏအကြာမှာတော့သူတို့ပုံနေတဲ့တပင်ကိုတော့စိတ်တရားရှောက်တွေ့သွားခဲ့ပြီးတော့အောက်ပြုတ်ကျလာအောင်ခေါင်းနေနဲ့တိုက်ခဲ့ကြပါတယ်။ဒါကြောင့်မဲ့ရန်ကလည်းကြိုးကျသွားခဲ့ပြီး Samsung ကလည်းမနဲ့တွေ့ကတ်ထားခဲ့ရတာပေါ့။အဲဒီနောက်မှာတော့တော့စိတ်တရားတပင်တပင်လုံးကိုဂျာထဲပြုတ်ကျသွားအောင်လို့တပစ်လိုက်တာကြောင့်တပင်က Samsung ရောပါဂျာထဲပြုတ်ကျသွားပါတော့တယ်။ရန်ကတော့အော်ဟင်းနေရင်းနဲ့ပဲဖမ်းဆီးခံခဲ့ရတာပေါ့။ရန်ကမိသားကူရဲရောက်လာတဲ့အခါမှာတော့ဘန်ဒီရိုအုပ်စုနဲ့ပြောဆွေးတွေ့ခဲ့ပြီးသူ့ဖိတ်သေးသွားတဲ့အကြောင်းကိုလည်းပြောပြနေခဲ့ပါတယ်။အဲ့ဒီချိန်မှာပဲအဖမ်းမခံရပဲတတိမိပြီးတော့ကြံနေခဲ့တဲ့ဘန်ဒီကပြန်လို့လာခဲ့ပြီးသူ့ရဲ့နာမ Samsung ကိုတွေ့ရကြ Samsung တည်သွားပြီးအထင်နဲ့ဝမ်းနဲ့ကြည်ကွက်နေခဲ့တာပေါ့ဒါပေမဲ့လည်းအဲ့ဒီချိန်မှာပဲ Samsung တယောက်ပြန်တတိရလာခဲ့ပြီးဘန်ဒီကလည်းဝမ်းသာအားရနဲ့တော်ရဲမှာ Fighter မဖြစ်ခဲ့ရင်တော့အခုတော့ Fighter လုပ်ပြီးတော့သူ့ရဲ့တာကိုပြခဲ့တဲ့ကြောင့်စူးစမ်းပြီးအားပေးနေခဲ့တာပေါ့လမ်းမှာတော့ Samsung ကသူ့ရဲ့အာရုံတွေပြန်ကောင်းလာပြီးထင်တဲ့အချက်ကလည်းမဟုတ်ကြောင်းထပ်တွေ့ခဲ့ပါတော့တယ်တကယ်တော့ကစားရှိရဲ့မိတောင်စီကြီးကိုရောက်လာခဲ့ပြီးတော့ကစားကိုနှင်းနေအောင်လို့ပုတ်တိကျနှစ်ကောင်ကလမ်းပြပေးနေခဲ့တာပါအဲ့ဒီအချိန်မှာပဲမိတောင်ကိုကြီးရဲ့မှာ Ram Bridges နဲ့ Layaro ကသူတို့ရဲ့ဘယင်ရှိရကိုခေါ်သွားခံခဲ့ရပြီးဘယင်ရှိမှာတော့ဘယင်ကသူတို့ရဲ့တငယ်ချင်းလေးနေခဲ့ဖြစ်နေတာကိုတွေ့ခဲ့ရပါတယ်။အဲ့ဒီအချိန်မှာပဲ Gaza က Ram နဲ့အပေါင်းမတွေအကုန်လုံးကိုသူတို့ချင်းတဲ့တွေကိုပြန်လည်စားသောက်ဖို့အတွက်အစီအရင်နေနဲ့ရစ်ပူစောရမယ်လို့အမိန့်ချခဲ့တာပေါ့။
နေကတော့သူတက်တလောင်းဒီမျိုးစုံနေနဲ့သူ့ရဲ့တငယ်ချင်းတွေကိုအသက်မခံရအောင်အချင်းဆွေးနေခဲ့ပါတော့တယ်။အဲဒီအချိန်မှာပဲ Samsung ကလည်းပုတ်တင်ညိုရီရဲ့ကိုရောင်ဖြောက်တဲ့အဆောင်ကိုအသုံးချပြီးကုကြီးရဲ့ကိုတင်းတဆဲဝင်လာခဲ့တာပေါ့။ဒါပေမဲ့လည်းမိတောင်ထဲမှာအရန်ပူနေတဲ့အတွက်သူတို့ဖြောက်ထားတာတွေကခဏနေတော့အကုန်လုံးပေါ်သွားပါတော့တယ်။နီကေကတော့သူ့ရဲ့တငယ်ချင်းကိုကောက်ွယ်ဖို့ကြိုးစားပေမဲ့လည်းကဇာကတော့သူ့ရဲ့တမဲတွေကိုတိုက်ခိုက်ဖို့အမေပေးလိုက်တာကြောင့်ဘာမှမတက်နိုင်ဘူးဖြစ်နေခဲ့ရတာပေါ့။ရန်ကလည်းသူ့ရဲ့အဖေကိုတက်ခိုက်တော့မှမလို့ပြုထွက်လာခဲ့ပြီးတော့ကဇာကရန်ကိုရံမှုမလို့ပြင်နေခဲ့ပါတယ်။အဲဒီချိန်မှာပဲ Samsung ကသူ့ရဲ့သားဖြစ်သူကိုကောက်ွယ်ဖို့အတွက်တတိယမွေးပြီးတော့ကဇာကိုစတဲ့တိုက်ခိုက်ပါတော့တယ်။ Samsung ရဲ့တိုက်ခိုက်မှုကြောင့်ပဲကဇာကကျူတဖက်ပြုတ်တက်သွားခဲ့ပေမဲ့လည်းထော်တော့ထွက်သွားတဲ့ကဇာက Samsung ကိုကြောက်တဲ့ချိုးချောက်သွားအောင်လို့တိုက်ထုတ်ပစ်ခဲ့တာပေါ့။အဲဒီချိန်မှာပဲတွဲလောင်းကြီးဖြစ်နေတဲ့ Samsung ကိုထပ်ပြီးပြိုကျအောင်လုပ်တော့မယ့်အချိန်မှာပဲ Bunny နီကဲနဲ့ Lara ကရတဲ့နီနဲ့ကူဖို့ပြင်ဆင်လိုက်ပါတော့တယ်။ Lara ကိုလက်စလောက်အဖြစ်အသုံးပြုပြီးတော့ကြောက်တုံးတွေနဲ့ကစားကိုတက်ခိုက်လိုက်တာကြောင့်ကစားကရှစ်တုံးလို့မရပဲဖြစ်သွားခဲ့တာပေါ့။အချိန်ညာသွားတဲ့ Samsung ကအပေါ်ကိုပြတ်တက်လာနိုင်ခဲ့ပေမဲ့လည်းကစားကအပြေးနဲ့ထပ်ပြီးတက်ခိုက်တာကြောင့်ပြန်ပြီးလဲချောက်သွားပြန်တာပေါ့။အဲဒီချိန်မှာတော့ Ran ကသူ့ရဲ့အဖေကိုကူဖို့အတွက် Lara ကိုတုံးပြီးခုံဝင်ပြီးတော့ကစားကိုကူပြီးတက်ခိုက်ပါတော့တယ်။အဲဒီချိန်မှာပဲ Ran ကအတန်အကျကြီးဟိမ့်ပြီးတော့ကစားကို၆လက်နိုင်ခဲ့သွားခဲ့တာပေါ့။ဒီလိုနဲ့ပဲရန်နဲ့ကစားတို့ကတိုက်ခိုက်နေရင်းနဲ့ပဲကစားရဲ့အင်းရန်ကိုရှင်နိုင်တဲ့ရန်ကအဝေးကိုလွတ်ထွက်ပြီးပြန်မထနိုင်အောင်ပဲဖြစ်သွားခဲ့ပါတယ်။ဒီလိုမျိုးပြန်မထနိုင်မဲ့ဖြစ်နေရဲ့ရန်ကိုကိုက်စားမလို့ဆိုပြီးတော့ကစားကအနာဂတ်သွားတဲ့အချိန်မှာတော့ Samsung ကရုတ်တရက်ဝင်ရောက်လာခဲ့ပြီးကစားကိုနိုင်ရန်ကြီးရှီယာကိုကတ်ထုတ်ပြီးလဲကြနေရဲ့သူ့ရဲ့သားစီကိုတွားကြည့်ခဲ့ပါတယ်။စကားတော်မှာပဲတိတ်မပြောနိုင်တော့တဲ့ရန်ကဒီလိုအဖေမျိုးရှိရတာသူ့ချင်းတဲ့ကြောင့်ဆမ်မုတ်ကိုပြပြနေခဲ့ပါတယ်။သူတို့နှစ်ယောက်ကလည်းစကားပြောနေရဲ့အချိန်မှာပဲကစားတရားပြထလာခဲ့ပြီးသူ့ရဲ့တပည့်တွေကို Samsung နှစ်ယောက်ကိုတိုက်ခိုက်ဖို့အတွက် All Happy အမေပေးနေခဲ့တာပေါ့။တော့ site တွေကလည်းအော်စလန်နီလာတာကြောင့် Samsung ကလည်းနောက်ဆုံးကြံတဲ့အားနဲ့တိုက်ခိုက်ဖို့အတွက်ဖြစ်စင်နေခဲ့ပါတယ်။ဒါပေမဲ့သူတို့ထင်တာတို့လိုမဟုတ်ပဲတော့ site တွေလာနေတာကကစားစီကိုပါ။တော့ site တွေကလည်းကစားရဲ့အဆင်မပြေတဲ့နီလာနေကိုသဘောပေါက်သွားခဲ့ပြီးတော့ကစားရဲ့ခေါင်းဆောင်မှုတွေကိုမနာခံတော့ဘူးလို့ပြောနေခဲ့ပါတယ်။ Samsung ကလည်းအားတက်သွားခဲ့ပြီးတော့ပြတ်တိုက်ခိုက်ဖို့ပြင်နေတဲ့ကစားကိုအကျဉ်းဆုံးဟိန်းဟောင်းလိုက်ပြီးတော့နောက်ကိုလွင့်သွားစေခဲ့တာပေါ့။ကစားကတော့မိတော်ကူကြီးရဲ့မှာတကောင်နဲ့ကြံခဲ့ပြီးမိတော်ပောက်ကွဲမှုနဲ့အတူညီကိုချုပ်သွားခဲ့တာပေါ့။တလေးဆိုင်ရုံနဲ့ကိုပျော်ပျော်ပါပါပြန်သွားကြမယ်ဆမ်မိုတို့တတိကတော့တင်မပေါ်မှာကောက်ခုံတီဆိုရင်းနဲ့ပဲလိုက်ပါသွားခဲ့ရင်စကားလေးရလေဒီနေရာမှာပဲအဆောက်တက်သွားခဲ့ပါရဲ့ရှင်အဆုံးနည်းကြည့်ရှုပေးခဲ့ကြလို့အားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်